ပဲခူးတိုင်းဒေသကြီးတောင်ကိုခရိုင်ကြောက်ကြီးမြို့နယ်မအူပင်စိတ်ကျေးရွာအုပ်စုကက်ကြီးစိတ်ကျေးရွာမှာတင်နန်းပို့ချတဲ့ပအုပ်တိုင်းသားစာပေနဲ့ဘာသာစကားတင်နန်းစင်ပွဲအခမ်းအနားကိုမေလ10ရက်နေ့မှာပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုနိုင်ငံတော်သချင်းဖြစ်စတင်ဖွင့်လှစ်ခဲ့ပြီးပအုပ်တိုင်းသားစာပေနဲ့ဘာသာစကားတင်နန်းစင်ပွဲကျင်းပပြုလုပ်ခွင့်ရသဖြင့်ပဲခူးတိုင်းဒေသကြီးပအုပ်တိုင်းစာပေရင်ကျေးမှုကော်မတီအနေနဲ့အထူးပင်ဂုဏ်ယူဝမ်းမြောက်မိကြောင်းပြောက်ွယ်လူနီးပါးဖြစ်နေတဲ့ပအုပ်ဘာသာစကားနဲ့စာပေရင်ကျေးမှုကိုနောင်လာနောင်သားများအတွက်လက်ဆင့်ကမ်းဖော်ဆောင်ပေးနိုင်တာကြောင့်ဝမ်းမြောက်ဝမ်းသာဖြစ်မိကြောင်းပဲခူးတိုင်းဒေသကြီးပအုပ်စာပေရင်ကျေးမှုအဖွဲ့အတွင်းရေးမှူးဦးမောင်မောင်စိုးကပြောခဲ့ပါတယ်။တင်နန်းဖွင့်ရတဲ့ဤရွယ်ချက်နဲ့ပတ်သက်ပြီးကက်ကြီးစိတ်ကျေးရွာရာအိမ်မှုဦးစွမ်းမောင်ကအခုလိုပြောပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့ကပဲခူးတိုင်းဒူတိုင်းမှဆိုလို့ရှိရင်တော့ပဲခူးတိုင်းရှိနေမှာကျွန်တော်တို့ရဲ့ပို့တိုင်းရင်သားလူမျိုးတွေက6မျိုးနဲ့ရှိပါတယ်။အခုဆိုလို့ရှိရင်ကျွန်တော်တို့ဗိုက်တော့ကြီးမျိုးနဲ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ပို့တိုင်းရင်သားကြိုက်တမျိုးနဲ့လုံးမဆိုလို့ရှိရင်ကျွန်တော်တို့တွေ့ရပဲရှိပါတယ်တို့ဒီနေ့ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ပအုပ်စာပီဘာသာစကားတင်တဲ့ဆင်ပွဲကိုအခုဒီနေ့ကျွန်တော်ကျင်းပအောင်မြင်သွားကျင်းပပြုလုပ်ခဲ့တာပေါ့အဆိုပါတင်တဲ့ကိုအေဗီလာ16ရက်နေ့မှမေလ9ရက်နေ့အထိပို့ချကပအုပ်တိုင်းသား105ဦးတင်တဲ့တက်ရောက်ခဲ့တာဖြစ်ပါတယ်တင်တဲ့ဆင်ပွဲမှာယဉ်ကျေးမှုတီရီရော့အကဖြစ်ကပြဖြောပြခြင်းတင်တဲ့မှာဆူရရှိသူများနဲ့တင်တဲ့ချင်းသတ်မှတ်များပေးရခြင်းတို့ကိုပြုလုပ်ခဲ့ကြပြီးအခမ်းအနားကိုကြောက်ကြီးမြို့နယ်ဌာနဆိုင်ရာအကြီးအကဲတွေတိုင်းဒေသကြီးပအုပ်စာပေနဲ့ယဉ်ကျေးမှုအဖွဲ့များဒေသခံပအုပ်တိုင်းသားပြည်သူများတက်ရောက်ခဲ့ကြတယ်လို့သိရပါတယ်